အပတ်စဉ်ကဏ္ဍတစ်ခုဖြစ်တဲ့သတင်းတွေကအင်္ဂလိပ်စာစီစဉ်အလှည့်ရောက်ပါပြီသတင်းတွေထဲမှာပါရှိတဲ့အင်္ဂလိပ်စာစကားလုံး၃လုံးတွေကိုလေ့လာနိုင်မယ့်ဒီစီစဉ်ကိုတော့မင်းများတစ်စင်အောင်နဲ့အတူတင်ဆက်ထားပါတယ်မင်္ဂလာပါရှင်သတင်းတွေအင်္ဂလိပ်စာအစီအစဉ်ကကြိုဆိုပါတယ်ရှင် ကဲပါချင်နေပြီကြောင့်ဒီနေ့ကအင်္ဂလိပ်စာစင်ကိုအင်္ဂါနေ့ပုံစံပြန်ဖြစ်ပါသည်ဒီစီစဉ်မှာသတင်းတွေထဲမှာဖော်ပြနေတဲ့အင်္ဂလိပ်စာအသုံးနှုန်းတွေကိုကောက်နှုတ်ပြီးတော့လေ့လာတာပါဒီတစ်ပတ်မှာတော့ကာကွယ်ဆေးနဲ့ပတ်သက်ပြီးတော့သတင်းတွေထဲမှာအသုံးနှုန်းထားတဲ့အသုံးနှုန်းတချို့ကိုလေ့လာကြပါမယ်ရှင်ဟုတ်ကဲ့ပါမစင်ရင်အခုရင်ဆုံးတော့ to the anti-vax campaigners, the people who are putting this this mumbo jumbo on social media. Africa Sagalo Mambo Jambu ga ni pi lo British atiyaw ga 1900 pinit twi yong ga di sagalon ko di tong nong mwe sa yin ne ma Mambo Jambu se sagalon phit la de a chang ko Oxford Abedan ma man sat pi lo yit da tha ba de anti-vax campaigners the people who are putting this this mumbo jumbo ဒီလို ကာကွယ် ဆေး မ ထိုး ကြ ဖို့ အလူမှု ကွေရက် တွေ ပေါ် မှာ ဆန့် ကျင် လုံ ခြုံ နေ တဲ့ သူတွေ ရဲ့ ပြော စကား တွေ က အခြေအမြစ်မရှိ အယူ သီး ပြီး တော့ ကြောက် စိတ် အခြေခံ တဲ့ မမ်ဘို ချမ်ဘို တွေ ပဲ ဖြစ် တယ် ဆို ပြီး တော့ ပြည်တွင် ဝန်ကြီးချုပ် Boris Johnson က ပြော သွား ခဲ့ တာ ပါ ဒီတစ်ပတ် သတင်းရေး အင်္ဂလိပ်စာ အစီအစဉ် မှာ တော့ ကာကွယ် ဆေး နဲ့ ပတ်သက် ပြီး တော့ သတင်း တွေ မှာ အသုံး နှုန်း နေ တဲ့ အသုံး နှုန်း တွေ က anti-vax နဲ့ မမ်ဘို ချမ်ဘို ဒီ အသုံး တွေ ကို သတင်း တွေ မှာ ဘယ်လို ဖော်ပြ ထား တယ် ဆိုတာ ကို လေ့လာ ခဲ့ တာ ပါ ရှင် သတင်းတူတာလေးရအင်္ဂလိပ်စာစကားလုံး၃လုံးတွေကိုလေ့လာနိုင်တဲ့ဒီစီစဉ်ကိုတော့ Mizzima TV စီစဉ်မှာအပတ်စဉ်ပြန်လာနေရမှာဆောင်းမျှော်ကြည့်ရှုနိုင်ပါတယ်ရှင်သတင်းနဲ့အင်္ဂလိပ်စာအစီအစဉ်ကိုကြည့်ရှုရတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ပတ်မှာတွေ့ပါမယ်ရှင် VOA မြန်မာပိုင်းစီစဉ်ရဲ့ Radio နဲ့ရုပ်မြင်သံကြားထုတ်လွှင့်ချက်တွေကိုအချိန်မရွေးကြည့်ရှုနားဆင်နိုင်မှု VOA Mobile App အသစ်ကို smartphone တွေမှာဒေါင်းလုဒ်ယူနိုင်ပါပြီ Android phone တွေအတွက်ဆိုရင် Google Play နဲ့ iPhone တွေအတွက် Apple App Store တွေမှာ VOA Burmese ဆိုတဲ့ app ကိုဒေါင်းလုဒ်လုပ်နိုင်ပါတယ် VOA မြန်မာဌာန ဆိုတဲ့ logo နဲ့ဖြစ်လို့ရှာဖွေရတာလွယ်ကူပါတယ်ဒီ application ကနေ VOA အစီအစဉ် တွေကိုဓာတ်ရိုက်နားဆင်ကြည့်ရှုနိုင်တဲ့အပြင်ကိုနှစ်သက်ရာအချိန်တိုင်းမှာလည်းသတင်းဆောင်မတွေအပတ်စဉ်ကဏ္ဍတွေကိုနားဆင်ဖတ်ရှုနိုင်ပါတယ်ခင်ဗျာ